မင်္ဂလာပါကျွန်တော်တို့တေဆုံဟင်းရတုဖြစ်ပါတယ်ဗျ။ရောင်ဆောင်ချက်မြို့ကလေးဆိုတဲ့ဇာလံတွဲလေးမှာဒေါက်တာဇော်ကာရီတာနေပြီးတော့ပါဝင်တေဆုံထားပဲဖြစ်ပါတယ်။ကျွန်တော်တို့ရဲ့ရောင်ဆောင်ချက်မြို့ကလေးဇာလံတွဲရဆိုလို့ရှိရင်အပတ်စဉ်စနေတနင်္ဂနွေည၈နာရီတိုင်းမှာထုတ်လွှင့်ပြသနေပြီးဖြစ်ပါတယ်။ပြန်လည်ပြသခြင်းကတော့ညနေ၃နာရီ၅မိနစ်မှာပြန်လည်ပြသပေးသွားမှာဖြစ်ပါတယ်။ဒါကြောင့်စောင့်မျှော်ကြည့်ရှုအားပေးကြဖို့လည်းပရိသတ်များကိုထပ်မံပြီးတော့ဖိတ်ခေါ်ပါရစေ။